အားလုံးပဲမင်္ဂလာညချမ်းနေပါရှင်ရိုး30 channel မှာကြိုဆိုပါရစေဒီနေ့ညတင်ဆက်ပေးဖို့အလှည့်ကျလာတဲ့ဆန္ဒလေးကတော့ကားတိုက်ခါရရဆက်ဆက်သေးသွားခဲ့ရတယ်မောင်နှမနှစ်ယောက်ချောင်းကိုတင်ဆက်လို့ပေးသွားမှာပဲဖြစ်ပါတယ်ရှင်ဒီဆန္ဒလေးကိုမစတင်မီကျမတို့ရဲ့ channel လေးကိုလည်းအားရ subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ဆန္ဒလေးကဒီလိုပါနမီကလက်ပွားသူ့ရဲ့လက်မှာလက်ပွားလေးတစ်ခုရှိတာကိုအစွဲပြုကအားလုံးကလက်ပွားလို့သာခေါ်ဆိုကြပါတယ်။မောင်လက်ပွားကြီးနောက်တစ်ပတ်ထဲမှာအန်တီသားရဲ့ရှင်မြို့လှူစီတယ်။လာကူပေးပါအောင်နော်။ဟာကူရမှာပေါ့ဗျာ။ဒီလူတွေမှမကူရင်ဘသူ့ကိုကူရမှာလဲ။လက်ပွားရဲ့မင်းဟာအဲ့လိုတွေပြောတော့အန်တီဖြစ်အားစီးလိုက်တာ။ဒိုးရီငငယ်ကရွာဒီမှာကာလာသာကောင်းဆောင်ဆိုတာရှိတယ်။ရရတဲ့တာရင်နိုင်မှန်သမျှအကောင်လုံးကကာလာသာကောင်းဆောင်ကိုပဲအားကိုးရတာ။အခုကမြို့ပြားဆိုပေမဲ့ဒီရက်ခွက်ထဲတာရင်နိုင်မှန်သမျှပရာဟိတစိတ်ပြင်းနဲ့ဦးစီလောက်ကင်ပေးတာ။မင်းမဲစီတော့မင်းကောပဲအားကိုးရမှာ။စိတ်ချပါအန်ဒီဟာ။အလူနေတိကျသာပြော။လက်ဘွားကကူပြီးသားပဲ။ကျန်တဲ့သူတွေကိုလည်းကြိုပြီးတော့ပြောထားလိုက်မယ်။ကျေးဇူးပါလက်ဘွားရဲ့။မလိုပါဘူးအန်ဒီရဲ့နေရဲ့လင်းအောင်ဟာပေဒီယာလမ်းမကြီးထက်အစိမ်ပြင်းစွာကြားရောက်လျက်ရှိပြီးအပူစိန်ကတလက်လက်နဲ့ထားနေတဲ့ကဲ့သို့ခံစားနေရပါတယ်လက်ပွားလဲဈေးတိုင်တွင်ကဝယ်ယူထားတဲ့ပစ္စည်းတို့အားဆိုင်ကယ်နောက်ကိုတင်ပြီးကျိုးနဲ့ချီလိုက်ပါတယ်အဲ့နောက်ကဖုကချွေတွေကိုသူပစိုးနဲ့တုပ်ပြီးပစိုးကိုပြင်ဝဲလိုက်ပြီးတဲ့နောက်ဆိုင်ကယ်ပေါ်ကိုတက်လိုက်ပါတယ်သူ့ရဲ့ဆိုင်ကယ်လေးဟာမကြမီမှာပဲဟုံးကြီးကောင်တစ်ခုအတွင်းကိုကြွေဝင်သွားပါတယ်။ထိုဘုံကြီးကောင်ကပေလမ်းမကြီးရဲ့ဘေးမှာတည်ရှိပါတယ်။ထိုအနီးဝန်းကျင်မှာလည်းဆက်ရုံကြီးတွေရှိပြီးထိုရက်ကွက်မှာဆက်ရုံဝင်တဲ့အများဆုံးနေထိုင်ကြပါတယ်။ရက်ကွက်လို့ဆိုပြီးညာရက်ကွက်လည်းစီပေလမ်းမကြီးမှာအဝေးပြေးကားတွေဟာလည်းဖြတ်တန်းသွားလာလျက်ရှိတကယ်တို့တွဲကားတွေကလည်းနေ့စဉ်ဖြတ်တန်းသွားလာလေးရှိပါတယ်။ဒါကြောင့်လည်းအရင်ကတလန်းသွားလမ်းလေးတွေကအခုချိန်မှာနှလန်းသွားဖြင့်ပြုပြင်ထားပြီးဖြစ်ပါတယ်။နှလန်းသွားလမ်းမကြီးဖြင့်တိုးတက်လာတဲ့အလျောက်ရင်သွားလာတွေကလည်းပိုပြီးတော့စီကားလာလျာထိုလမ်းဘဝင်ချင်မှာဈေးတွေရောင်းချတဲ့ဆိုင်ငန်းတွေလည်းအဆူဆူပေါ်ပေါက်လာပါတယ်။အထူးသဖြင့်လက်ပွားဝင်ထားတဲ့ဘုံကြီးဆောင်ရဲ့ဘယ်ညာတွေမှာဆိုင်ငန်းတွေနဲ့စီကားလျက်ရှိပါတယ်။ထိုဘုံကြီးဆောင်ကမဏိကာယုံဘုံကြီးဆောင်ပဲဖြစ်ပါတယ်။မဏိကာယုံဘုံကြီးဆောင်ရဲ့ဘေးမှာရှိတဲ့ဆိုင်ငန်းတွေဟာစီပွားရေးကောင်းမွန်ကြတာမို့ထိုဘုံကြီးတောင်းမှလည်းလှူတဲ့သူကပေါ်ပါတယ်အခုလည်းဈေးတိုင်းပိုင်စင်တော်မြတ်ဒီဟာသူ့ရဲ့သားသုံးယောက်ကိုမနေ့ကယုံကြောင်းမှာရှင်မြို့အလှလုပ်ဖို့စီစဉ်နေပါတယ်လက်ပွားတို့မိသားစုဟာဆက်ရဝင်တဲ့မိသားစုမဟုတ်ကြတော့လေထိုရက်ကွက်မှာနေထိုင်လာကြတာကလက်ပွားတစ်သက်ပင်ရှိပါပြီအထူးသဖြင့်လက်ပွားကပရာဟိတစိတ်ရှိပြီးရက်ကွက်အတွင်သားရင်းနိုင်မှသမျှလေမကြီးမညူကူညီလောက်ကင်ပေးတတ်တာမို့ပြောင်းလာသမျှလူတိုင်းကလည်းလက်ပွားကိုအားကိုးကြပါတယ်။အခုပင်တော်များသည်ဟာသူ့ရဲ့အလူအတွက်လက်ပွားကိုဖိတ်ခဲ့ခြင်းဖြစ်ပါတယ်။အလူရဲ့ပတိုင်မီမဏိကာယုံကျောင်းမှဆရာတော်ဟာသူ့ရဲ့အကြောင်းနဲ့ပြင်းစင်စရာချိုးရှိတာကိုလည်းပြင်ဆင်ဖို့လက်ပွားကိုတာဝန်ပေးထားပါတယ်။ဒါကြောင့်လက်ပွားလည်းကျောင်းအတွက်လိုအပ်တာတွေကိုဝယ်ချမ်းပြီးကျောင်းတွင်းကိုဝင်သွားခြင်းဖြစ်ပါတယ်။ဟဲ့သားနေမကောင်းဘူးလား။ကောင်းပါတယ်အမေဟာ။ကောင်းနေတာဆိုတယ်နေမျက်နာကလည်းမကြည်မလင်းနဲ့အခုတလောအိမ်မက်တွေမကောင်းဘူးအမေဟာဟင်ဟုတ်လားဘလို့တွေမဲ့လို့တော့ဘာမှမဟုတ်ပါဘူးအမေဟာအရေးပြပါများလို့ခရောက်ကရဲ့အိမ်မက်တွေမက်နေတာနေမှာပါအခုတလောညာပိုင်းခွေးတွေကအရန်ဥတာအမှန်မဲတာရင်ဥတာကလည်းဖုန်ကြီးကြောင်ဘက်ကနေဥလာတာအိမ်စစ်အထိပဲကြယူတော့စိုက်ပေါ်တာရင်ဟုတ်ကဲ့ပါမေသူမိခင်ဆိုတဲ့အတိုင်းပဲအခုတလောညာဘက်မှာခွေးတွေကဥလုံးပါတယ်။လက်ပွားကြခဲ့ဘူးဒီမှာထိုးထိုးခွေးတွေဥတဲ့လမ်းမှာလူသေးတက်ပါတယ်။လူတယောက်တည်ဆုံပြီးမှခွေးဥချင်းလဲရက်တန့်သွားတက်ပါတယ်။သူတွဲနေရင်လည်းညကအိမ်မက်အားပြန်လဲမီအောင်လာမိပါတယ်။ထိုးအိမ်မက်ကတစ်ချိန်တည်းသာမခဲပါရင်အเจ้าကတော့မဆန်းလား။ယခုတော့ထိုးအိမ်မက်တစ်ခုလေးကိုပဲ၃-၄ချိန်မြတ်နေတာမို့မမိနေပါဘူး။ဟော
သူစိတ်ညစ်ညူးစွာနဲ့တပြင်းစီကြီးကိုချလိုက်မိပါတယ်။ဟဲ့သားဒီနေ့ဆရာတော်ရဲ့အကြောင်းကိုမသွားဘူးလား။ဆရာတော်သားကိုခိုင်းထားတာတွေလုပ်ပေးလိုက်အောင်လေ။ဟုတ်မေခဏနေရင်သွားမှာပါ။အခုလမ်းသွားအောင်လို့ရေချိုးလိုက်အောင်မေ။ပြောနေရင်လေးလံနေတဲ့ခြေလမ်းတွေနဲ့ရေချိုးကမ်းဘက်ကိုဝင်သွားတဲ့သားဖြစ်သူကိုကြည့်ပြီးမိခင်ဖြစ်သူမှာစိတ်မချမ်းသာလှပါ။ရခင်ကမိသီးလုံးမဆိုတက်ကြလို့နဲ့သားဖြစ်သူကအခုတလောငင်းငင်းငငိုင်းနဲ့ဆီလာပါတယ်။အထူးသဖြင့်အနည်းကယုံဖုန်ကြီးเจ้าကိုသွားလို့ဟန်ချီပုံမပေါ်ပါ။အေးအိမ်မကောင်းဘူးဆိုလို့နေလို့မပြောတာနေမှာပါ။နောက်ရမှာသားကိုချုံမေးရမယ်။ဘာအိမ်မက်တွေမက်တာပါလဲလို့။လက်ပွားရဲ့မိခင်ကသားဖြစ်သူကိုစွဲရင်စိတ်နဲ့ကြည့်ရင်တပြင်းစီကြီးကိုချလိုက်ပါတယ်။လက်ပွားရဲ့ဆိုင်ငယ်လေးကဖုန်ကြီးเจ้าမောဦးထံကိုအရောင်မအူးဘေးမှာရက်ပြီးသူ့ကိုညှို့ငယ်စွာနဲ့ကြည့်နေသူတို့အူကိုတွေးလိုက်ရပါတယ်။သူလည်းလန့်သွားပြီးတော့ break ကိုဆွဲအုပ်လိုက်ပါတယ်။ထိုအချိန်မှာသူ့ကိုကြည့်နေတဲ့သူမှာသူ့ရဲ့မျက်စိဆင်းပါနေမယ်။ရုပ်ရည်ကွဲပြောက်သွားပါတယ်။ဟင်။ငါအမြင်မှားတာများလား။ငါမျက်စိနဲ့တေချာတွေးလိုက်တာပါ။အခုဘယ်ရောက်သွားတာပါလဲ။သူလည်းဆိုင်ငယ်ကိုရက်ပြီးဟိုကြည့်ဒီကြည့်လုံးနေမိပါတယ်။ဟာတကားလေးဆရာတော်ကတကားလေးကိုမတွေ့မိဘူးလားဆိုပြီးဦးစင်းကိုကုပဲမေးနေတာဆရာတော်စီကိုသွားလိုက်အောင်နော်တင်မဖျားဖုန်ကြီးတောင်းတဲ့ကကြွလာတဲ့ဦးစင်းတစ်ပါးကမိန်နာချောင်းလက်ပွားလေးဆိုင်ငယ်လေးကိုဆက်ပြန်ထုတ်ပြီးဆရာတော်ကျောင်းဘက်ကိုမောင်းနေလာခဲ့ပါတယ်ဆရာတော်ကျောင်းကိုရောက်တဲ့ခါမှာဒေါ်မြတီကိုလည်းတွေ့ရပါတယ်မနေ့ပြန်အလှဝင်ရမို့ဒေါ်မြတီကလက်ပွားအားကျောင်းကိုဆော့ဆော့လာပေးရန်အဖန်ဖန်မှာကြားနေပါတယ်လက်ပွားလေတော်မြတီရဲ့အလှူတွေစီစဉ်စရာစီတာတွေကိုကုညီကစီစဉ်ပေးနေရတာမို့အိုးဦးမတွေ့ခဲ့တဲ့သူအကြောင်းအားသတိမရတော့ပါထိုနေ့ကည9နာရီခန့်ချိန်မှာလက်ပွားတယောက်အိမ်ကိုပြန်ရောက်ပါတယ်ဒါကြီးနောက်ကြတယ်နော်ဒါအတွက်ကြောင်ရင်ထဲမှာငါးကြော်ခွဲထားတယ်တော်ပြီအမေဒါတော်မြတီအိမ်ကစားခဲ့ပြီဒါနဲ့အငယ်မရောမတွေ့ပါလားမင်းညီမကသူ့ခန်းထဲမှာဝိတုဖတ်နေလေရေ။ဩ။သူ့ရဲ့မွေးစားညမဖြစ်သူအားမေးလိုက်ချင်းဖြစ်ပါတယ်။လက်ပွားရဲ့မိဘတွေကသမီးမိန်ကလေးမရှိတာမို့ဆွေမျိုးတွေကကလေးတူကိုမွေးစားထားပါတယ်။လက်ပွားကလည်းထိုကလေးအားအတော်ပင်ချစ်ချပါတယ်။အမေ၊အားကိုမနှက်ဖြက်မနှက်၅နာရီလောက်နှိုး။တော်မြသည်အလှူတွေကသာသွားပြီးတော့ကူညီပေးရမှာမလို့။အေးအေး။မနှက်ကြရင်အမေလည်းဆွနိုင်ကြလို့အစော်ကြီးထားရမှာသားရဲ့အမေထားရင်တအားကိုနှုတ်လိုက်မယ်နော်ဟုတ်ကဲ့မေဒါဆိုတားပင်မန်းလာလို့စောစောအိတ်တော့မယ်အေးအေးအဲ့ဒီညကလက်ပွားတယောက်စောစောအိတ်ရဝင်ခဲ့ပါတယ်တဝူနဲ့ခွဲဥတန်တဲ့သူနှိမ့်ဆိုင်နေတဲ့ညကခွဲဥတန်နေသောအကြီးထန်သွားပါတယ်နောက်ဆုံးရမို့ကောင်းခင်ရံမှာလေကျဲချိုးကမိတ်တုံမိတ်တုံနဲ့နေနေရှာပါတယ်ညမောင်တို့ရဲ့တိတ်သဲမှုတွေကခွဲဥတန်တွေကြောင့်ပိုပြီးတော့ခြောက်ခြားပေါ်ရောကောင်းနေပါတယ်။အဆက်ဆက်နဲ့အတန်နဲ့တူသူ့ရဲ့အခန်းပြင်ဘက်မှာခြေတန်ချုပ်ကိုကြားလိုက်ရပါတယ်။ထိုခြေတန်ပိုင်းစီအားသူထမကြည့်ပဲနဲ့တည်နေပါပြီ။ထိုခြေတန်ဟာသူ့စီမကြခဏရောက်လာတတာကြောင့်ဖြစ်ပါတယ်။လက်ပွားရေလက်ပွား။ဟင်?ခမရရောက်လာပြန်ပြီလား။ထိုသူဟာညှို့ငယ်နေတဲ့မျက်နှာနဲ့သူ့ကိုကြည့်နေစားပါတယ်ထိုသူမှာပစိုးအကွက်အစင်အားဝစ်စင်ပြီးကတောင်းကြိုက်ထားကအင်းချီမှာအဝါရောင်ခန့်ညင့်ညင့်အားဝစ်စင်ထားပါတယ်ထိုသူရဲ့အသက်မှာ50ရွယ်ခန့်ရှိပြီလို့ထင်ရပြီးကြည့်ရသည်မှာလည်းလွန်စွာသနာပွဲကောင်းနေပါတယ်လက်ပွားရေငါနေရာမှာစောင့်မေးပါကွာအဲ့ဒီနေရာမှာနေလာတာလဲကြာလှပါပြီငါကူတနေရာကိုသွားချင်လာပြီမင်းငါနေရာမှာစောင့်မေးပါအကတော့ခွင့်ရမှာမလို့ပါကွာ။အမင်းကိုချစ်ချစ်ခိုးပါရဲ့။ပြောနေရင်နဲ့ထိုသူကသူ့ကိုထိုင်ကြတော့ရင်ပြင်းနေတာမို့။ဟာဦးလေးမလို့ပါနဲ့။ကြုံငရဲကြည့်ပါမယ်။ကဲပါဗျာ။ဒီလောက်ဒီဖြစ်နေမှာတော့ကြုံခမားနေရမှာဆောင်ပေးပါမယ်။ဟာဝမ်းသာလိုက်တယ်လက်ပွားရ။ကျေးဇူးပါကွာ။ထိုသူဟာအားရဝမ်းသာနေခုံမပြီးတော့အိမ်ပေါ်ကဆင်းသွားပါတယ်။ထိုသူတစ်ချက်ခုံရင်ပဲလူလက်တစ်ဖောင်ခံမြင့်သည့်အထိ
and also do ya bade. Do let ho the jiggo jigga, don't name me bade. Mimi's a little oop yamyo dake da jump ya bade. Bae, da, taroli, and then anai tobi. Bari ame yamyo, don't need ali. Eh, ame, ho, ho lujio. Peluzile, dae. Any come on, labade. Do I met uncle me and pitu wipe a bale bade. Eh? Dae, balumia. Some women look like yarale. Amea, do I mean a labura? Do I the Nazia call me? Nasi Edriga, do a kadima benign dido. Say to you, Nanida. A guma be say table dare. Ha? Anna is 7 minutes out, Sibi. I mean, I dot the dome. I be la mabe, the cabbage are about me. The boy lay mena de car with sorry labia now. Ain't got her lake bade. Do to la de tinga. And then I mean in a second, see, Babby. A lay young girl comes up at me at the bar. Do sang a go mounting like a leha. A nigger on pony down in my own air. And then I must see the land and my pit body. To a tame my pony down and be my city. A pay is I now put my day. Do lay land and got it to lobby. Land not a cook of Pippi and all. Now that land not a cook of Pemmy Pissima. Kay daddy, a spare garden see Lanida go to La Yaramo. Land not a cook a lay my way. Do ya sang a lego yaka sound anybody? Tosima is back on a guy, AC Galiha. Is back a go yodia to the library. To AC Gali Tame, is back a ha. And don't got any and hang a guess on a yawai. Ha? Do die me? Do die me, Tabby? A pay is I nega lutoya or the gar. But what's it a kuloma hatra labody? Toward the new soma bay. Gaia play old the gar. Soon ya not have all labody. Gaga le pretty a lambo gani, the pammy da lambo ti yaw da bade. Gabri ota soma, do a toga le pila tabi. Ga ago ngoti la yama. Ha, ba, babi. Ha, a boba no mama tilabu. A da sari gale pianze bido. Kaga le urine a bime jene. Ha, na, ma chana ama. A da sa pretty a bona bada. Any minute ha. So, you are a yin with a good jaw. Don't want a dinner, no party. Sange legale. Emma, my lady, at any time of your sinny dolly. To sange by singado. How by night and eighty? It's where I have put a jay said that they are. Can I ya, buddy? Sange got a cow. You are below town. Cow go with not alley. So, let this have three tapido mount away. A cigar would aim me in a. I had a cool good, I mean the loop your tapido. I don't let him yarrow. I'll take good to cook a little in Latine. Sang a walk on Lilule. The one with him we are. Got the maga tail and don't lose on it, so she are barry. Pa? Mother Labo, got a kayalo hola. Laboy and begin come yaw. So then go be chubby. I came here by a niago come yoga don't be barry. Ha? Da, not am hobu. Emily, can I go a bobby no mamma see dora? Ada la boirilla. Ame below love with a dear maritae. Along my ingamaso non and ada. Do they bogule and yegun y bidding ada? They don't deal your best in your ginilla. Mahabu, Ada lia, diloma de yabu. La boy and Miki ha. I pay to get a piece of gold tibi. See no one happy anybody. Da, oh. ก็อิ่มแต่กาลูจิจ้าตูตูนี่อะไรใครน่าจ้าแล้วป้าเอ็มมีกินกาแล้วตัวไหนส่วนนี้ไปเลยมันนี่ไม่เย่ใช่ไหมมากกว่าอาตาลีอาเอาอย่างตุกดีล้ามาบ้าแต่ส่วนนี้ตียามเอวจุดีที่บัวดีมีอะไรตาเจ็บบาดสีดอตายแล้วป้าเอ็มพากินหาตูไม่มากกว่าเทมีรอเจ้าก้อยนี่ชาบารีมันจะมีเบ้ร้ายดากาหรือยังล่ะจ้าบีแล้วก็เสียงกูเตะตัวจ้าบารี So got Tony Amad and see a lonely tabare. Say your mother, I pay to ye long o'tibi. See now, love us on pinet to garo. Don't name me, Pipare. Mother, la poly and our son Kima. Di canago out by dine. Lumia pissing be a family. Di lone now so mado. La boy a canago above bango. A joke at the buddy in a piga. The joe lay a body. Yanny came by mado. La bongo got a tare lambima.
ခွေးတွေကအသားစားတွေကိုလိုက်လံစားပွဲကစားတောင်းနေတာကိုလည်းစိတ်မချမ်းမြေပွဲတွေ့ကြရပါတယ်။တူနဲ့ညအချိန်မှာခွေးတွေကဆွဆန်းငငယ်ဥနေပါတယ်။တဆက်ဆက်နဲ့အိမ်ဆေးမှာခြေတံကိုကြားနေရပါတယ်။ဘာတူလဲ။အိမ်ဆေးကဘာတူလဲ။အမေ။ဟင်။သာ။သာလေးလက်ပွားလား။အိမ်ဆေးဘရောင်းပင်ကြီးအောင်မှာလူတယောက်ရဲ့ရိတ်တံကိုတွေ့လိုက်ရပါတယ်။အမေ။သာအခုမော်ဦးမှာစောင့်နေရတယ်ဟင်မနေ့ကရုံဖုန်းကြီးကြောင့်ရမော်ဦးမှာလားဟုတ်တယ်အမေဒါပေမဲ့သားတယောက်ထဲတော့မဟုတ်ဘူးနောက်တယောက်ကိုထပ်ခေါ်လိုက်မယ်အမျိုးတွေကိုလည်းခရူးဆိုင်ကြဖို့ပြောပြပါအမေဟင်နောက်တယောက်ထပ်ခေါ်အောင်မှာဟုတ်လားဟုတ်တယ်အမေသာအသွားမှရတော့မယ်ခန္ဓာကိုယ်အောက်ပိုင်းသာရှိတဲ့အရေးကြီးဟာပြင်းပြောသွားပါတယ်သာသားရေနေပါဦးမနေမေအိမ်မက်မက်နေတာလားဟုတ်တယ်ကိုသားလေးလက်ပွားကမအိုးမှာစောင့်နေရတယ်တဲ့အေးဟုတ်လားအခုကသူတယောက်တည်းမဟုတ်ဘူးနောက်တယောက်ကိုထပ်ခေါ်အောင်ပါတဲ့အဲ့ဒါကြောင့်အမျိုးတွေကိုကယူဆိုင်ဖို့ပြောပြပါတယ်လေဟင်ဟုတ်လားသားလေးကကျမတို့ကနေတဆင်သတိလာပေးစားတာနေမှာသာဆိုနောက်တယောက်ကလည်းအမျိုးတွေတည်းကပဲလာမနေမေအဲ့ဒါတော့မပြောတတ်ဘူးလေကိုသတိဆိုတာတော့ပိုတယ်မရှိဘူးအမျိုးတွေကိုတော့သတိပေးထားရင်ကောင်းမယ်အမှန်ပဲမနေမေအောင်ရမှာတော့လက်ပွားရဲ့မိခင်နဲ့ဖခင်တို့ကဆွေမျိုးတွေကိုသတိပေးမှကြလေရာအချို့ကတော့ယုံကြည်ကြသလိုအချို့ကတော့ယုံကြည်မှုမရှိကြပါဒေါ်နေမေဒီအောင်ငါကအရေးပြတ်ထားတာမို့နေခဲ့မဲ့အိစေးစီခုံတန်းလေးမှာလေလျောင်းနေမိပါတယ်။မနှပြန်သားဖြစ်သူရဲ့ရက်လေအတွက်လည်းပြင်ဆင်ထားပြီးဖြစ်ပါတယ်။မကြမီမှာမျက်လုံးတွေကလေးလံလာပါတယ်။အမေ။ဟင်?လက်ပွားလား။သားရက်လေတာနဲ့နောက်တယောက်ကိုထပ်ခေါ်မှာ။ညီမလေးတွေကိုဂရုစိုက်ပါ။အဲ့ဒါသတိလာပေးတာပါ။သား!သား!အမေ!နေခင်ကြီးအိမ်မက်မက်နေရလားဒေါ်နေမေလည်းလမ်းလို့လာပြီးရဲ့နောက်သမီးဖြစ်သူကိုဖတ်ထားလိုက်ပါတယ်အမေဘာဖြစ်လို့လဲရင်သမီးရဲ့အကူကလာပြောတယ်နောက်တယောက်အဆောင်ကသူ့ရဲ့လည်းလည်းနေမှာခေါ်မာတယ်ညီမလေးတွေကိုခရူးစားလိုက်တယ်အမေမှတားကိုရုတ်တရက်ဆုံးချုပ်ပြီးသမီးကိုထပ်ပြီးတော့အဆုံးချုပ်မခံနိုင်ဘူးငိုပါနဲ့အမေရဲ့သမီးအမေကိုခွဲမသွားပါဘူးအကိုကြီးကတတိပေတော့သမီးလည်းတတိထားရမှာပေါ့စိတ်ချမေသမီးဒီရက်ပိုင်းအပြင်ကိုမထွက်ဘူးအင်းမသမီးရဲ့မနေ့ပြန်ဆိုသမီးရဲ့ကိုတည်တော့ခုနှစ်ရက်ပြည့်ပြီမနေ့ပြန်ရက်လေပဲသမီးရဲ့ကိုပြောပုံအရဆိုရင်သူရက်လေတာနဲ့အဆောင်နောက်တယောက်ကိုထပ်ကုန်ပါတယ်လေအမေရင်ထဲမှာမကောင်းဘူးသမီးရဲ့ကဲပါအမေရဲ့တွေးမနေပါနဲ့လာလာထမင်းစားရအောင်နော်ဒေါ်နေမေဒီအောင်ထမင်းသာစားနေရတော့လေသားဖြစ်သူပြောတဲ့စကားတွေကိုသာပြန်လဲကြားရအောင်နေမိပါတယ်သားဖြစ်သူကဲသို့အဖြစ်ဆိုမျိုးအားဘသူကိုမှထမဖြစ်စေလိုပါဒီနေ့ငါသားလေးလက်ပွားရဲ့ရက်လှယ်ပါလားသားလေးကောင်းရာဒုက္ခတိလားပါစေကွယ်ဒေါ်နေမေဒီအောင်မနဲ့စစောအဲ့ရကနိုးရင်ပဲသားဖြစ်သူအတွက်ဆူတောင်းနေပါတယ်ဒီနေ့ဟာသားဖြစ်သူရဲ့ရက်လှယ်ဖြစ်တဲ့အလျောက်လူပြုလို့ဖို့တော့လေလိုအပ်တာတွေကိုပြုလို့ပြင်ဆင်ပေးရန်အိယာကနေထလာခဲ့ပါတယ်ဒါလေးတည်ဆုံးပြီးတဲ့ညကလေးကဒါကငါ့ကိုညတိုင်းအိမ်မက်တွေပေးခဲ့တယ်ဒီနေ့ရက်လက်ပြီးရင်ဒါကိုအိမ်မက်တောင်မှမခွင့်ရပါတော့မလားမသိဘူးလူကသာအလုံးလုံးနေရတော့လေအတွေ့တွေမှာတားဖြစ်သူအကြောင်းသာကြီးစိုးနေပါတယ်မကြမီမှာဆွေမျိုးတွေကရောက်လာကြတာမို့လက်ပွားတို့အိမ်ကမစီကားတင်ပဲစီကားနေပါလေဒီနေ့သားလေးလက်ပွားရက်လေတဲ့နေ့သူဟာသူ့မိကိုညကအိမ်မက်ပေးတယ်ညီမလေးတွေကိုခရူးစားလိုက်တယ်သူဟာမနေ့ကရုံဖုန်ကြီးကြောင့်မဟုတ်ဥမှာစောင့်နေရရှာတာတဲ့သူ့ပြင်နောက်တယောက်ကိုလည်းထက်ခေါ်မယ်တဲ့လေဒါကြောင့်အကုန်လုံးသတိထားပြီးတော့သွားလာကြပေါ့အထူးသဖြင့်သူ့ရဲ့ညီမဖြစ်တဲ့ဆွဆွေတို့တင်းတင်းတို့ခရူးစားကြဆွဆွေဆိုသူကတော့လက်ပွားရဲ့ဖခင်ရဲ့ညီမကမွေးထားတဲ့လက်ပွားရဲ့ညီမဝန်ခဲတော်ဆက်သူဖြစ်ပြီး
သူတင်ကတော့လက်ပွားရဲ့မွေးစားညမှာဖြစ်ပါတယ်အဲ့ဒီခါမှာဆွေကအမလေးဦးကြီးရဲ့တင်းတင်းကိုသာခရူးဆိုင်ပါသူညမှာတင်းတင်းကိုကိုကြီးလက်ပွားကအယမ်းချတာသူတတိပေးတယ်ဆိုတာကလည်းတင်းတင်းကိုပဲနေမှာသမီးတို့တော့ကိုကြီးကိုအိမ်မက်လည်းမမက်ဘူးဦးကြီးရဲ့သမီးကိုသာခရူးဆိုင်တော့ကြမဦးစားမောင်နှမဆိုပြီးရာသဝင်တွေ့နေမယ်ဟဲ့မိဆွေညီငါ့ကိုကိုဘလို့နေပြန်ပြောနေရလဲငါမွေးလို့ညီလူဖြစ်လာတာပါအေးလူကြီးတွေကစွဲရင်လို့တတိပေးတာညီကဘာတွေကိုပြန်ပြောနေရလဲငါတူလေးလက်ဘွားသာသိရင်ညီ့ကိုစိတ်တို့ပါအေးသူခင်ဗျာတည်ပြီးတာတော့မှဆွဲရင်နေစားတာထိုစင်မှာပဲဖုန်းကြီးကတရားဟောဖို့ကြွလာတာမို့ဆွေဆွေတို့သားမိလေအခြေတင်ပြောဆိုမှုတွေညှိသက်သွားပါတယ်ရေစဲသွန်းချအမြပေးဝယ်ပြီးရင်တော့ဆွေမျိုးတွေဟာလေအမီတို့ရဲ့နေအသီးသီးကိုပြန်သွားကြပါပြီတင်းတင်းဆေးမမေသမီးဒီနေဘယ်မှမသွားနဲ့နော်ဟုတ်ဆေးကြပါမမေရဲ့မေမာအားလေးတယောက်လုံးကိုလည်းဆုံးရှုံးခဲ့ပြီပြီသမီးလေးကိုပါထပ်ပြီးဆုံးရှုံးရရင်မမေသေးလိမ့်မယ်ကွယ်မငိုပါနဲ့မမေရဲ့သမီးလေးမမေရဲ့နာမှာပဲတသက်လုံးဆောက်ရအောင်ပါပါတင်းတင်းဒီရောက်မိခင်ဖြစ်သူရဲ့မျက်ဝန်းကစိစနေတဲ့မျက်ရည်တွေကိုစင်နာစွာနဲ့တုပ်ပေးလိုက်ပါတယ်အဲ့နောက်သူ့ရဲ့မိခင်အားပြင်းကျက်စွာနဲ့ထွေးပတ်ထားလိုက်ပါတယ်တင်းတင်းကသူ့ရဲ့မျက်ဝန်းကမျက်ရည်တွေအားသူ့ရဲ့မိခင်ကိုအမြင်တွေ့စီလိုပါအခန်းရဲ့ပြင်းပါကတိုးဝင်တိုက်ခိုက်လာတဲ့ရေနူအေးအေးလေးတွေကမြို့သမီးနှောင်းရဲ့ရင်ထဲကအပူတွေကိုအေးချမ်းသွားအောင်လို့မစွမ်းဆောင်နိုင်ခဲ့ပါထိုမြို့သမီးအားအခန်းရဲ့လိုက်ကနောက်ကချောင်းကြည့်နေတယ်အမျိုးသားကြီးရဲ့မျက်ဝန်းမှာလည်းမျက်ရည်တွေကတွဲခိုလျက်ရှိနေပါတယ်မရဏလန်ကိုအမှတ်ပြင်ဆောင်လန်းသွားတဲ့သူတို့အုပ်တော်ကျန်ရဲ့သူတွေရဲ့တော့ကကိုတိုင်ကြုံမှုသူတွေမှသာလျှင်ကိုကြီးစားတတ်လိမ့်မယ်တို့ထင်ပါတယ်အမေည9နာရီတောင်ထိုးတော့မယ်ညသာစားရအောင်နော်အမေမစားပါဘူးတမီးရဲ့ဒီညကတမီးရဲ့ကိုအမေတို့ကိုနောက်ဆုံးလာနှုတ်ဆက်မယ်ညမလားအမေသားလေးကိုနောက်ဆုံးတွေ့ချင်ပါတယ်သားလေးကဘလိုပုံစံနဲ့ပဲလာပြီးတော့နှုတ်ဆက်ပါစေပြောနေရင်လည်းအတန်လေးကတည်ဝင်သွားတယ်ဒေါ်နေမေကိုကြည့်ပြီးတသိန်းကခေါင်းကိုဖြင်းချင်းစွာနဲ့ညှိမ့်ပြလိုက်ပါတယ်အိမ်တော်စောက်ပါအမေရဲ့စောက်ပါအခုကည9နာရီပဲရှိသေးတယ်လေထမင်းလေးစားပြီးတော့ကိုကိုကိုတညလုံးထိုင်စောက်ပါသမီးလည်းမမေရဲ့ပြီပါစောင့်ကူပါမယ်အင်း9နာရီတောင်မှထိုးပြီတော်သေးတဲ့အမေသမီးလေးအခုထိဘာမှမဖြစ်လို့ဒေါ်နေမေရဲ့စကားကြောင့်တင်းတင်းကခက်ရရလေးပြုံးလိုက်ပါတယ်။သမီးကဘာမှဖြစ်ပါဘူးမမေရဲ့။လာလာထမင်းစားရအောင်နော်မမေ။ဒေါ်နေမေလည်းသမီးနဲ့အတူမိဘကံဘက်ကိုလာခဲ့ပါတယ်။အချိန်ကည9နာရီကျော်ကန်မင်းကယုံဖုန်ကြီးကြောင့်ရဲ့တောင်ပန်းလက်ပွားကိုကားတိုက်သွားတဲ့နေရာနဲ့တပြားခန့်ကွာပါ။မင်းကလေးတဦးကဆိုင်ကလေးနဲ့လမ်းမြောင်းမြန်စီးလာစီမှာတဒီဒီနဲ့တွဲကားတစ်စီးကနေကျဲလောင်းတဲ့ဟွန်းတန်ကထပ်ပေါ်လာပါလေဟာဆရာရေးတိုက်ပြီသေပြီနေမှာထိုတွဲကဟာမင်းကလေးကိုတိုက်မိတာမို့တောင်းတဲ့ကြအစိမ်ပြင်းစာနဲ့မောင်းနေသွားပါလေဆိုင်ငယ်ဘော်ကမင်းကလေးဟာလေဗဇက်ကသွေးတွေထွက်ကြလာပြီသူ့ရဲ့နှာခမ်းကိုဖိကိုက်လိုက်ပြီးမောင်းပြေးသွားတဲ့တွဲကကြီးအားမျက်ထောင်နဲ့မကျေမနဲ့လှမ်းကြည့်ရင်းနဲ့ငြိမ်သက်သွားခဲ့ပါလေဟာကလေးမလေးတယောက်ကတဲ့ကြိုက်တာခံလိုက်ရပြီဟာခြေထောက်တွေတော့မလိန်ကွေးနေလို့ပါလားသူ့ကိုတိုက်ခဲ့တဲ့ကလည်းမောင်းပြေးသွားပြီကြည်စံကလေးမကနှလုံးကြီးပြုတ်ပြီးတော့နှခမ်းတော့မကိုက်ထားသေးတယ်လူတွေကထိုမင်းကလေးကိုကြည့်ပြီးတယောက်တစ်ခုပြောနေကြပါတယ်ဒေါ်နေမေတို့သားမီထမင်းစားနေကြစင်မိမရေမိမဟင်အဖြစ်လာတာလေအလန့်တစားနေသူမလေးဆွဆွေကားတိုက်ခံရလို့တေးပြီ။ဟင်။ဘာ?ဆွေဆွေတေးပြီဟုတ်လား။ဟုတ်တယ်မိမ။ငါညမအိမ်ကိုသွားနေတော့မှငါတို့မှဆွေဆွေကမလာရင်စားကျင်လို့တောက်ဝဲမယ်ဆိုပြီးတော့ဆိုင်ကလေးနဲ့အိမ်ကနေထွက်သွားတာ။အခုတော့သူ့ကိုလက်ပွားလို့ပဲ။အဲ့ဒီနေရာနဲ့တပြားလောက်กว่าမှာကားနဲ့ကြိတ်မိပြီးတော့တေးစားပြီ။သူ့ကိုတိုက်ခဲ့တဲ့တွဲကလည်း
忙屁多嘞，就是一个嘞，男票面忙了啥的，他将刚才高年三米多，还没染的吗？大叔，哪里表达安排的不？都呢，老太某嘛上也没多个，就是蛮的喽。那么雷的我可以在白路表给染的吗？就是也看到过奥班家的，这也是让我七八五个。表内一年一旦那个人问到的，黑毛片都过几笔。昨天没来，没有人站了吧的？那天阿罗，那天你来三五年吧的？这岁也没有，过年才来的阿姑爷。你没来阿罗呗？都来都是没让我这边，全部在看山里呀什么？那天是阿是该老了吗？下路没有爸爸阿姑爷。这岁个没那个呗，来半夜怕个呀？我屋上没那么熟的，都弄来表开白的嘞。头上下都果然偏来没路嘞，天黑不明呀吧？你看的眼对今天个三姐轮来吧嘞？第六年伢在嘛？看眼睛的月的上他来对个日子下，本来嘛起码的也比来十八嘞。刚刚那嘛来刚忙了都呢，别个谈你的路路下，这个表里也十八嘞。头些嘛问起来忙的拿来三个日子下，都罗个是得带公文要来了么？哈？露露，来着没？别个露爷二等奖，刚下来不来给我摔来把嘞？哈，看见你这个毛病，土哥哥别来连你把嘞？刚下啊，别多嘞，看下别个露哟，走路干嘞，明天两个在米那边的吗？都得多米啦。别刚下也是个奖，露个面来按我多把嘞，不都嘛没得不？我都过马来没打米布，看伢佬这几天白天白有病哦，好打哩。刚下表的出门个哩嘛，那家对面家门对家代表在送大的，这随手在门口那边拍照，你来也玩嘞。托尼阿妈妈家看哪说的了呗，对家的跑跑的。刚忙在嘞，刚下瑞阿龙嘞，那你的准备表说家的嘛？门口的我阿三个 CV， 俺喵喵忙个。昨夜刚洗过回来的么？出门那个正上人呢，干嘛没的？皮包开下仓库来抵押吧的。第六年的家嘛，刚领两块的钱的过年手笔，三个够忙的了吧的？啊，起码少了点赔个，来嘞。哎，好吧，第二千二，另外来么的不？都没有来过，不要过来。昨天我来出门那个三个赔个呢。刚来那个忙的喇叭的，那啊，都是让你过去，哈，领你完了。后面那个三个忙的人，都让我面上你今年来这样嘛，哈，得也满意，忙过。后面那个也去了个，家里奶奶呢，都让三个老家那边来了么？阿妹嘞，忙也忙。表内一年呗，我说的在那度，三个来有点毛大个，头颅眼还乌的嘞，这里来没苗大个吧嘞？地台所以那么压着不？搞嘛嘞？这里你嘛，这样那么压着没？好的，那把地头我帮忙批查呗没？阿姑好搞嘛嘞？这边着嘛？超来点嘞，好好乖呗。猫来点瑞咖嘞咖嘞，你来你爸呗？好的，搞嘛嘞？咖来这里你嘛？你安那边不？明天该用怎个写到个小太阳？哎，罗另外个丫头嘛，我好人陪你不对的，还偏不来手臂到人的台里呢。你那么你丫头个嘞？咱人他老乡个丫头没？阿龙在没边了，那包也没办的吧呢？这谁也没办的有啥没？这谁得送他的你阿妈呗？不然你安那有哪部的？时间开咋办的？那丫头来你嘛？这是电商开的你呀吗？那怎么怪的家人他呗？爷爷在这家里，下到的赚了两亩啊，上你家吧的。那家密码在阿龙阿爸的，赚了两把的。在阿龙的家里也好不阿啥不的呢？这天也看那过哈，那不是老苗的实在中阿爸的。嘿嘿嘿，阿妹，这天也撇脚，如果苗家有的得撇到家吧的。来包也没给啊，哪里来包了？这水也没给啊，大米，
အမီလေးဆွဆွေလာနှုတ်သားအပြိုင်ဆိုင်မေးကြလေဟာဆရာတော်ကခြောက်တကြဟန်ပြီးဩသာရှိတဲ့အတန်နဲ့ဒီကလေးမခန္ဓာကိုယ်ထဲကိုပုတ်ကနေတာဘာတူလဲအရှင်မယားတပည့်တော်ကလက်ပွားပါဖျာအဲ့ဒီခါမှာဆရာတော်လည်းစိတ်မကောင်းဟန်ဖြစ်သွားပြီဩတကာလက်ပွားဘာများပြောတရားရှိလို့လဲအဲ့လိုမိန်ကြားလိုက်ပါတယ်လက်ပွားကတက်ရှိထင်ရှားရှိစဉ်အချိန်ကဆရာတော်ကြောင့်မှလိုအပ်တာဟုသမျှကိုလည်းအတတ်နိုင်ဆုံးဖြည့်ဆည်းပေးရင်းနဲ့ကုသိုလ်ပြုခဲ့ချပါတယ်ဆရာတော်ရဲ့အမေဆောင်လက်ပွားရဲ့ဝိညာဉ်ပူကန်နေတဲ့တဲ့တဲ့ဟာသူ့ရဲ့မိခင်ဘက်ကိုလှည့်ပြီးအမေဗျာသားတဲ့နဲ့သတိပေးရတာနဲ့ညီမလေးတွေကိုယူဆိုင်ပါဆိုအခုတော့ဆွဆေးပါသားနဲ့မအိုးမှလာဆောင်နေရပြီသူ့ကိုတွဲကားတိုက်ခဲ့တာမို့သူမကျင်းတဲ့ဖယ်နဲ့တွဲကားလာတိုင်းမှာနှောက်ရက်နေတော့တာအခုသားဆွဆေးကိုတရားနာဖို့ဒီကိုခေါ်လာပြီသူအခုသားဘေးမှာရှိနေတယ်အဲ့နောက်သူဟာအင်္ဂါတော်တွေဘက်ကိုလှည့်ပြီးဥခိုက်ပါတယ်သူ့ကိုနောက်ထပ်လမ်းပေါ်မှာမနှောက်ချက်ဖို့ဆရာတော်ဖះကပဲတရားတေချာပြပေးပါကောင်းပါပြီတေချာတရားပြပေးပါမယ်အဲ့ဒီခါမှာတင်းတင်းဟာတစ်ချက်တန်းဝေပြီးတော့တတိပြန်နေလာပါတယ်ဆရာတော်ကဆွဆွေနဲ့လက်ပွားတို့ရဲ့အမိအားအချိန်ချင်းဖိတ်စားပြီးတော့တရားဟောခဲ့ပါတယ်အဲ့နောက်ပရိတ်တရားတွေကိုယူပွားကအမြဝေပေးကြပါတယ်အဲ့လိုသားတို့အနုမောဒနာခွဆိုပြီးတဲ့နောက်တရားနာတဲ့အနီးမှာစောင်းကြောင်ကြီးထိုင်နေတဲ့ခွေးတဲ့ကြီးတကောင်ဟာလေစွစွငငင်ထဥပါတယ်အဲ့ဒီခွေးရောက်ဥပြီးတော့မနိကာယုံဖုန်ကြီးကျောင်းဘက်ကိုပြေးသွားပါတယ်ကျောင်းရဲ့မောဘဝရောက်မှာဥချင်းကိုရန်နာလိုက်ပါတယ်အဲ့ဒီချိန်ကစပြီးမနိကာယုံဖုန်ကြီးကျောင်းချေပေလမ်းမကြီးမှာကောက်ပေါက်ချင်းလဲလက်ရှိခဲ့တော့ပါသို့တော်မဦးဆမောင်နှမထဥရဲ့အဖြစ်ဆိုကိုတော့ယနေ့ထတိုင်းအမေနိုင်ကြသေးပါ။ဘုန်းကြီးတော်ရဲ့မအူကိုမြင်လေတိုင်းမအူဆောင်မောင်နှမနှစ်ယောက်ကြောင့်အာတတိယနေကြဆဲဝိုင်းနေနေကြဆဲပင်ဖြစ်လေပါတော့တယ်။ဟုတ်ကဲ့ပါရှင်။ဇလန်းလေးကတော့ဒီနေရာတွင်ပဲပြီးဆုံးလို့သွားပါပြီ။ဇလန်းလေးကိုရေးသားတဲ့သူကတော့စာရေးသူနဲ့ကြောင့်ဖြစ်ပြီးဇလန်းလေးကိုတင်ဆက်ပေးတဲ့သူကတော့ကျမဖြိုးဝဲဖြစ်ပါတယ်။အားဆင်ပေးသူအလုံးလေးကိုယ်စိတ်နှပြကျမ်းမာကြပါစေ။